ီနောင်နေလိုက်တာပါတငယ်ချင်းတွေအားတောင်မေးကုန်ပြီအရင်လိုဖုန်းတွေလည်းမဆက်တော့ဘူးငိုပြီးတော့လဲစာရီဇက်တိုက်မပို့တော့ဘူးနော်တဲ့နေနေနိုင်သွားခဲ့ပြီလားတဲ့ဟွန်းအင်းအရင်လိုချစ်နေသေးတော့အရင်လိုပါပဲမနေနိုင်ခဲ့ပါဘူးနေနိုင်အောင်နေလိုက်ရတာပါမနေနိုင်လို့လည်းမရတော့ဘူးလေသူကအတင်းလိုက်ကတ်တွေနေတာဆိုပြီးခုံယူဝင်ကြွဆောင်သူတငယ်ချင်းတွေကြမှာကြွားထားတာကိုဒီတဲ့ပူပြီးဖတ်တွယ်နေမိဒီတဲ့ပူပြီးတိတ်ခါမဲ့သွားတော့မှခုတောင်မိမစီအတော်ကြီးကြနေပြီလေချီမာနာတွေမထားရဘူးလေတဲ့ဒီစကားပြောရတဲ့သူကိုတိတ်မောင်းနေတယောက်တည်းမာနာတွေမထားဖြစ်ခဲ့တာဟာတစ်ဖက်သူအနိုင်ယူစရာတွေဖြစ်သွားခဲ့မယ်ဆိုတာကိုထည့်ပြောခဲ့တဲ့နာကိုထားတဲ့မာနာတွေကသူနင်းသွားစရာဖနဲ့နဲ့မှားသွားတယ်ထင်ပါတယ်တိတ်ချလို့ဒီလိုစိတ်ပူနေတာပါလားဆိုပြီးသူမတွေးမိတော့ဘူးဖုံးတွေဆက်နေရင်ဆက်လို့စာတွေပို့နေရင်ပို့လို့ဩငါတိတ်ဆိတ်နေပေးလိုက်ရင်အဆင်ပြေသွားမှာပါဆိုပြီးတွေးမိလာရုံမှာတရက်မှာဗဒနာရှိမှမမှတ်မိတော့ပြီမဲ့မိုးလင်းမိုးချုပ်တော့သူ့ကိုသတိရမိတယ်ဖုန်းတကောဆက်တော့မယ်ဆိုရင်သူပြောလာမဲ့သတင်းဆက်ဆံစကားတွေကိုခဏရှိရလားလို့ကိုကိုကိုအီမေးရတယ်စားတဲ့ကြောင်ပို့တော့မယ်ဆိုပြပြချင်းရောတက်တက်နေပဲပိုးပြတော့တယ်ဖတ်တယ်မဖတ်ဘူးဆိုတာကတော့သူစိတ်ကြိုက်ပေါ့နောက်ပိုင်းကျတဖြည်းဖြည်းနဲ့တော့ဆက်သွယ်ချင်မိတဲ့စိတ်တွေကိုထိချုပ်လာနိုင်တယ်ဒီတဲ့ပိုးပြီးအရှက်တွေမကွဲချင်တော့သလိုဒီတဲ့ပိုးပြီးမျက်ရည်မချချင်တော့နေနိုင်လာတာမဟုတ်ပဲနေနိုင်အောင်နေလိုက်ရတာပါဒီဗီဒီယိုလေးကိုကြိုက်နေသက်တယ်ဆိုရင်တော့ဗီဒီယိုလေးကို like လုပ်ပြီး channel လေးကို subscribe လုပ်ရသေးဘူးဆိုရင်တော့ subscribe လုပ်ခဲ့ပေးပါအောင်နော်ဒီဗီဒီယိုလေးကိုဝေဖန်ခြင်းပြုချင်တာပဲဖြစ်စေ audio ပိုင်းရဲ့ channel ကိုဝေဖန်ခြင်းပြုချင်တာပဲဖြစ်စေ comment လေးရေးသားပြီးဝေဖန်ခြင်းပြုပေးနိုင်ပါတယ်ရှင်အားလုံးပဲကောင်းမွန်စွာအစ်စနားနိုင်ကြပါစေရှင်